ထွေးဖြူအသက်ရဲ့စောင့်လိုက်ရတာအမောပါပဲပွဲသိမ့်လို့တကောင်တိုင်းမှာမမောနိုင်မပန်းနိုင်သစင်ခိုင်ရွှေမျက်နာကိုလွမ်းရတာတွေအတိုးချပြီးဟောဒီလိုနီးနီးလေးကြည့်ကျင်လို့ကျူးနေရတဲ့သူပါထွေးဖြူရဲ့ထွေးဖြူကလည်းတူတူပါပဲကိုပြုံးရဲ့ရက်တွေလတွေဝေးကွာပြီးအလွမ်းမင်းသမီးလေးကပြုံးနေတဲ့အပြုံးမျက်နာကိုထာဝရမြင်နေရရင်ရင်အေးလို့ကျဉ်းလာပါပြီကိုပြုံးရဲ့ဒီအပြောနဲ့မနှောချိုသူလေးကိုလွမ်းရဆွေးရရင်မောရင်မူရတဲ့ဒုက္ခတွေဘယ်တော့မှအေးပါမလဲထွေးဖြူရဲ့။အိုးကိုပြုံးမင်းကိုချစ်တာတခုတည်းမှမဟုတ်ဘူးကွယ်။မျက်နှိုးချင်းတွေ့တာချင်းတမိုးထားချင်းဆိုတာတွေနဲ့ပြည့်လျံနေတာပေါ့ထွေးဖြူရဲ့။ထွေးဖြူရဲ့အပေါ်မှာတင်စားလို့မြင်မာတဲ့ပြုံးသစ္စာတွေအထင်သာပေါ်နေတဲ့အသေးလွာမှာမခွဲမခွာကြစတန်းနော်ကိုပြုံး။ဒါကကိုပြုံးကပြောရမှာပါ။အညာဆန်လေးမဟာနဲ့တပီးတရွာဈေးရောက်သွားသူကိုမှရွေးပြီးချစ်မိလို့လွမ်းမျက်နှာညာပလဲကိုရွာထဲကမင်္ဂလာဆောင်သွားတိုင်းသတို့သားနဲ့သတို့သမီးကိုကြည်ပြီးမထွေးဖြူလေးနဲ့ဒီလိုများဘယ်တော့မှနေရပါမလဲလို့စိတ်ကူးနဲ့ယူနေရတဲ့သူပါထွေးဖြူရဲ့ကဲပါကိုပြုံးရဲ့ဒီတခါအညာပြန်မှာမဟာဆန်းဆန်းမန်းနဲ့ကနားနဲ့လက်ထက်ကြပါစို့လို့မိထွေးဖြူကဂတိပေးပါတယ်တဲ့ရှင်ဟင်တကယ်ပြောတာလားထွေးဖြူရဲ့ဝမ်းသာလိုက်တာကိုပြုံးတအားကိုတသက်စာဖတ်ထားလိုက်တော့မှာနော်။အိုးလွတ်ပါအောင်ကိုပြုံးရဲ့ထွေးဖြူအသက်ရှူကျက်လာပြီ။ချစ်လွန်းလို့တအားဖက်ကြည့်တာပါကွာ။ကိုပြုံးထွေးဖြူပြောမယ်နော်နားထောင်နော်။ဟိုးမှကြည်စမ်းနီအောင်လှဟိုးအာကာသအစွန်းနာမှာနင်တို့နှစ်ယောက်လွန်လှကြည်လားလို့နေမင်းကြီးနဲ့ငှက်ကလေးတွေကကဲ့ရဲ့နေကုန်ကြပြီမဟာလီကကညာမီရဲ့ကြပြတွေတိတ်မကြွယ်ပါနဲ့စိတ်ငယ်လို့ကြံရင်ခရမဲ့သူကိုချစ်ခွင့်ချစ်ရေးဦးစားမပေးသေးလဲရှိပါစေဒီကလွမ်းနေရိခရမဲ့ကိုပြုံးလှေဆိုင်ခါနီးမှာထွေးဖြူအတွက်ပန်းလေးတီကုန်းထားတာကိုပြုံးရဲ့ကိုစားယူသွားတော့နော်ချစ်သူပန်းကုန်းခင်သုံးလေရာမွေရာကောင်းအောင်ခင်ဖုံးလို့ထားပါမယ်လေရှင်ကိုပြုံးရဲ့အချစ်ပန်းကုန်းလေးကိုတန်မိုးထားတဲ့ထွေးဖြူကိုပြုံးကျေးဇူးတင်ပါတယ်လှေတော်ကြီးစိုက်တဲ့တညတာညာကလေးရဲ့ကြပြတေးလေးတွေရှိသေးတယ်နော်နားထောင်စမ်းပါအောင်ပြစ်ဘူးယူမပြောသစ္စာတိုင်းတယ်မလဲမပြစ်ပါဘူးယူမပြောသစ္စာတိုင်းတယ်မလဲမယိုင်မလဲသစ္စာထားနမကကြည်ပြူပါတဲ့ကိုခိုင်ပြောလွယ်လာရောက်ထားမယ်တရားဆွေရအောင်ပဲမောင်မလေးဆွေရအောင်ပဲဒီမောင်မလေးလူပြောလွယ်လာရောက်ထားမယ်တရားဆွေရအောင်ပဲဒီမောင်မလေးဆွေရအောင်ပဲဒီမောင်မလေးညာမြေတဲ့လီရိုစီလို့
သွားပြီဦးတော့ခင်ပြိုမေစခန်းမဆုံးရင်ဘလောက်မင်းဝေးဟောဒီပန်းကုန်လေးကိုမောက်တီကုန်းတာလေးမမုန်းအောင်ပေးလိုက်တော့မလီ